ဒီကအခုဒီရွယ်ထားတာကကိုလိုချင်မျိုးမှာပျော်အားလုံးเนาะပျော်တဲ့တယ်လေးပဲပေးခြင်းနဲ့ပျော်စရာလေးတွေဖန်တီးပေးခြင်းနဲ့တိုက်တွက်ကြအောင်ဒီတစ်ချင်းလေးကိုလုပ်ဖြစ်တာအဓိကခင်မင်မှုကြောင့်ပါခင်မင်မှုကြောင့်ပါเนาะအဲတရားနဲ့ကြအခုခင်မင်ကြတယ်ခင်မင်ကြတဲ့ခါမှာတွေ့ကြတယ်ခင်မင်အဲတစ်ချင်းလေးတွေဖန်ပေါင်းပူပေါင်းပြီးဖန်တီးကြမှာပျော်ဖြစ်ကြတယ်ပျော်ဖြစ်ကြတယ်ပျော်
တ်တတ်တဲ့အကြောင်းအရာမျိုးလေးကိုတော့ပုံဖန်တည်ပြတာပါเนาะအကြောင်းအရာဒီတစ်ချင်းထဲမှာပါတဲ့အကြောင်းအရာလူငယ်တွေအကြောင်းအရာပုံများတာပါအဓိကတော့အကူအရင်တော့ဂေါ်ဂေါ်ဂေါ်ပဲနေချင်းနဲ့မှဲ့အောင်ပဲနေချင်းနဲ့ဒါကြောင့်ဘယ်လိုပြောစရာတချင်းနေတယ်လူချင်းမျိုးလေးတွေဖန်တီးရတော့အရန်ကြိုက်တယ်ပေါ့အစိုးတော့မစိုးရင်ပါဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေအဓိကရွယ်ချက်ကောင်းတယ်လေပျော်အောင်အားလုံးပျော်အောင်ဖန်တီးထားတဲ့တချင်းတွေဖြစ်တဲ့အတွက်ကြောင့်မစိုးရင်ပါဘူးပြီးတော့လည်းဘာမှထိခိုက်တဲ့ကိစ္စလည်းမပါဘူးဟိုပြီးတော့အကြောင်းအရာလေးကတော့အဓိကဟိုပုံမှန်ဆိုရင်စုံနဲ့ပြန်ရင်အသေးကွဲကြမယ်ခံစားရမယ်ညစ်တယ်ပေါ့ညစ်သွားမယ်ပေါ့နော်ညစ်သွားမယ်ဒါမျိုးလိုချင်းမှပြောင်းပြန်လေးပေါ့အဲ့လိုအဲ့ရှူတော့မဟုတ်ဘူးတခြားရှူတော့နေပြီးတော့ဆောင်းနေပြတ်သွားပြီမယ်လေပျော်ကြမယ်ပေါ့အဲအဓိကတော့ဟိုတခြင်းနေအကြောင်းအရာတော့မဆိုင်ဘူးပေါ့နော်အဖြစ်အခုအချိန်မှအားလုံးကြီးလိုက်တာနဲ့နားထောင်လိုက်တာနဲ့ပျော်နေရမယ်ဒါကြောင့်ဒီတခြင်းလေးကိုလှုပ်ဖြစ်သွားတာပေါ့အဲဆောင်းနေပြတ်မှငါမှဟာဆန်းနေပွင့်လာတယ်ပေါ့နော်ဆန်းပွင့်လာပူကောင်းတာဆန်းပွင့်တော့ဆန်းပွင့်လေးပူကောင်းလေးမရှိပါဘူးမရှိပါဘူးညှော်မှန်းတာမရှိပါဘူးအဓိကအဲ့လိုမျော်မှန်းပဲနဲ့ရလေးတွေကပို့ပြီးတော့နော်ဟုတ်တမ်းမှုရှိပါတယ်အဲဟိုပြောင်းထားမယ်ဆေးချပါတခြင်းတော့လည်းပေါ့နော်ဒီ covid ကာလမှာအခုကျွန်တော်ထွက်ပြစ်တာအခုနှစ်ပုတ်ရှိပါပြီပေါ့နော်နှစ်ပုတ်ရှိပြီဆိုတော့ဒီပြောင်းထားမယ်ဆေးချပါရဲ့ပြီးတော့ဒီ soft နဲ့ပြတ်သွားတယ်ပေါ့နော်ဒီနှစ်ပုတ်လေးကဟိုတော်တော်အားရတယ်ပေါ့နော်အားရဆိုတော့ fever လည်းကောင်းတယ်ပြိတဲ့အားပေးမှုကလည်းကျွန်တော်တို့စူးစမ်းထားတာထက်ကိုပို့ပြီးတော့အားပေးကြတဲ့အတွက်ကြောင့်နောက်ထပ်လုံးမဲ့အင်အားအစ်တီခွန်အားအစ်တီရသွားပါရှိပါတခြင်းဟိုတခြားရတာရော2020မှာတချင်းနေအများကြီးပြည့်ခဲ့တော့ပြည့်ခဲ့တော့2021မှာတချင်းနေအများကြီးထွက်ဖြစ်မှာပေါ့နော်အာဟုတ်ရှိတာပေါ့နော်ဟုတ်တာပေါ့ညစ်တာပေါ့ညစ်တာလေးတော့လူတိုင်းမှာရှိတာပေါ့ဒီကာလမှာကအမ်ညစ်တဲ့ကိစ္စနဲ့ပတ်သက်ကြီးရသေးတာပဲကွာတော့တော်တော်များများမှာ stress ရှိကြတယ်ဒီကြားထဲမှာဘာလို့မှလဲစိတ်ညစ်ကြရယ်ပေါ့နော်ဟိုဟိုထပ်ပြီးတော့ဟိုမှာဖြစ်ပင်တယ်ပျော်မဲ့ကိစ္စလေးတွေကိုပြန်တွေးတယ်ကိုဖန်တီးတယ်အဓိကကိုပျော်တယ်လို့တခြားသူတွေကိုလည်းပျော်စီခြင်းနဲ့ဒီအတွက်ကြောင့်အဲ့လိုပျော်ကြတဲ့ချင်းလေးအရင်ကလည်းအကူကလည်းအဲ့လိုမျိုးတချင်းလေးတွေဖန်တီးရတာပိုကြိုက်တယ်လေဒီအတွက်ကြောင့်ဒီလိုချင်းလေးတွေဟိုပို့ပြီးတော့ဟိုငွေဖွာဖြစ်တယ်ပေါ့နော်အဲကိုဗစ်ကြောင့်ဘာပြောင်းအများကြီးပေါ့ကိုဗစ်ကအများကြီးကိုပြောင်းလဲသွားတာအခုတောင်မှကြည့်လေကျွန်တော်တို့ရဲ့ဒီ trend ကြီးကလုံးဝဟိုဟိုဘက်ကဘာနီဒီဘက်ကဘာလာတယ်လို့အားလုံးစသရရချိန်သွားကြတော့နော်ဟိုဟိုလို့ပြောမယ်လို့ရမယ်ကျွန်တော်တို့ဒါဂီတာနဲ့ဆိုလို့ရှိရင်ဒါဂီတာနဲ့ပတ်သက်ပြီးပြောရဲပဲထားပါဘူးအစကအများကြီးပြောင်းလဲသွားတယ်လူတွေနဲ့နည်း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 ပေါ့နော်ဟိုအလုပ်လုပ်ရဝေးလာတာပေါ့နော်ပိတ်သက်နဲ့လည်းထိတွေ့မှုတော့ရှိပေမဲ့အရင်လိုမျိုးဟိုဘယ်လိုအရင်နီးနီးနန်းနန်းမှမဆိုးရတော့ဘူးပေါ့နော်ဒီကင်မရာတွေကြည့်ဆိုနေရတယ်ဒီလိုမျိုးပေါ့တခါကျရင်ဒီ online ကနေဆိုပြနေရတယ်ဒီလိုမျိုးဆိုတော့ဟိုအရင်လိုအချိန်မျိုးတော့အမြန်ဆုံးတော့ပြန်လုပ်ချင်ပါတယ်အဓိကဟိုပွဲတွေကိုဟိုပွဲတွေမှာခုံပေါက်ပြီးပိတ်သက်လည်းခုံပေါက်ပြီးကျွန်တော်လည်းခုံပေါက်ပြီးအဲ့လိုမျိုးတချင်းတွေအများကြီးပြန်ဆိုးကျင်တယ်ပေါ့နော်အဲ့မကြတော့ဘူးဆိုရတော့မယ်ဆိုရတယ်သိထားပါတယ်ဟုတ်ပါဟုတ်ပါအဲ့ဒါတကယ်အားတက်စရာပါเนาะနောက်ဆိုရင်အခုအဲနောက်ဆိုစီးတွေအများကြီးရောက်လာမယ်နောက်ရောက်လာပြီးရင်အားလုံးလူတိုင်းနေပါထိုးလို့ရသွားပြီဆိုလို့ရှိရင်တော့အရင်လိုပေါ့เนาะအရင်လိုပြန်ပြီးတော့အဓိကတော့ဟိုကျွန်တော်တို့ဟို TV screen မှာကြည့်တာနဲ့ phone screen မှာကြည့်တာနဲ့မတူထွက်လာတဲ့အတန်လည်းမတူပေါ့เนาะကျွန်တော်တို့ဆိုပြရတာ camera ကြည့်ရတယ်မတူအဲအားလုံးမှာစွမ်းအားတွေရှိတယ်ပြိတက်ကလည်းသူတို့အားပေးတဲ့စွမ်းအားတွေကျွန်တော်တို့ကလည်းကျွန်တော်တို့ဆိုလိုက်တဲ့အဲ့ဒီစွမ်းအားတွေနဲ့ပေါင်းလိုက်တဲ့အခါမှာပျော်စရာတွေဖြစ်လာတဲ့အဲ့ဒီ mood ပေါ့နော်အဲ့ဒါကိုပြန်လို့ချင်တယ်ပေါ့အခီးကြီးထွက်မှာအတုံးထွက်မှာအဲပြည်တွင်းရောပြည်ပရောပြင်စားကြတာလေးရှောက်စားပါဦးမိသားစုနဲ့ပဲထွက်မှာမိသားစုနဲ့ဒီခါကျွန်တော်တို့အကိုရောအလုပ်ကအနေနဲ့ခီးထွက်တဲ့အလုပ်ဆိုတော့ခီးထွက်တာအခုဆိုရင်မထွက်တာနှစ်ပေါက်ပြီနော်နှစ်ပေါက်ပြီဆိုတော့အဝေးဆုံးအဝေးဆုံးတော့တိုက်ကြီးလောက်ပဲရောက်တယ်ဟုတ်တိုက်ကြီးမှာဟိုတလောဆိုသွားပြောဖို့အရင်ကောင်းပါလေအဲ့တော့အများကြီးပေါ့အရင်လိုမန်းလေးသွားခြင်းနဲ့ဖအံလေးသွားခြင်းနဲ့တချီလေးတွေသွားခြင်းနဲ့မြန်မာတပီလုံးပတ်ခြင်းနဲ့ပေါ့နော်အဲ့လိုဟိုအဲ့လိုမျိုးပြတ်ပြီးတော့လွမ်းနေပြီဒေတာစာလေးလည်းလွမ်းနေပြီဆိုတော့အချင်းကြီးကောင်းလာနဲ့နောက်ဆိုနှကောင်းမနှက်ရအောင်ဆော်နဲ့ဒိုးပြီအဓိကကတော့ကျမကြီးကိုပို့ပြီးတော့မပော့ပါနဲ့ view site ပါနော်ဒီလက်စည်းတဲ့ကိစ္စတွေဒီနော် master တဲ့ကိစ္စတွေခဏခဏကြားနေရတယ်ဆိုပေမဲ့လည်းပော့မသွားပါနဲ့ကိုဘကလုတ်ဆရာရှိရလုတ်ပါကိုဘကကာဝယ်ဆရာရှိရတော့ကာဝယ်ပါအ
ချန်တဲ့အရာတော့ကန်တရားပါเนาะနောက်တစ်ခုကကျတော့ညို့ဆိုလို့ရှိရင်ပါပြောဟိုအချိန်နေနေတော့စီးတယ်လည်းရောက်လာပြီဆိုတော့အားလုံးဟိုကျွန်တော်တို့ညှော်လင့်ထားတဲ့အလင်းရောင်တိုင်းမြင်နေရပြီเนาะမြင်နေရပြီဆိုတော့အားလုံးဟိုတက်ရှိအောင်ကျူဆိုင်ပါပြင်ချမ်းအောင်ကျူဆိုင်ပါเนาะအဓိကပြောချင်တာတော့ကျမ်းပါပါတချမ်းလာပါစေပေါ့အလုတ်ကန်တွေပေါ်ပြီးတော့ဝင်ဝင်တွေအမုန်းအမှဲ့ကြီးဝင်ပါစေပေါ့เนาะ